မင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးနဲ့မျှဝေပေးချင်တာကတော့ကား aircon gap ပမာဏမသိဘဲနဲ့ဘယ်လိုပုံစံမျိုးဖြည့်ရမလဲဆိုတဲ့ဟာလေးကိုမိတ်ဆွေတို့ကမျှဝေပေးချင်တာပဲဖြစ်ပါတယ်တော်တော်များများကားတွေကတော့ gap ပမာဏကိုရေးထားတယ်ဥမာအနေနဲ့360 gram လား400 gram လား900 gram လားပေါ့နော်အဲ့လိုမျိုးရေးထားတယ်ဆိုရင်တော့ပြဿနာမရှိပါဘူးရေးထားတဲ့ပမာဏအတိုင်းgap ပမာဏကိုဖြည့်လိုက်ရုံပါပဲဒါပေမဲ့တချို့ကားမှာဆိုလို့ရှိရင်တော့ရေးထားတဲ့ဟာတွေကပြတ်နေတာတွေတချို့ကားမှာဆိုလို့ရှိရင်တော့ရေးထားတာတွေမပါတော့တာအဲ့လိုအခြေအနေမျိုးတွေမှာဆိုလို့ရှိရင်တော့ gap ပမာဏဖြည့်တဲ့အချိန်ကျရင်အခက်အခဲတွေရှိပါတယ်အဲ့လိုမျိုးခက်ခဲဖြစ်တဲ့ဟာကိုကျွန်တော်တို့က pressure gauge ကိုကြည့်ပြီးတော့ဘယ်လိုပုံစံမျိုးဖြည့်ရမလဲဆိုတဲ့ဟာလေးကိုဒီဗီဒီယိုဖိုင်မှာမိတ်ဆွေတို့အားရှင်းပြပေးချင်တာပဲဖြစ်ပါတယ်gap ပမာဏဘယ်လိုဖြည့်ရမလဲဆိုတဲ့ဟာလေးကိုမရှင်းပြပေးခင်မှာဒီ gauge နဲ့ဘယ်လိုပုံစံမျိုးစစ်ဆေးရလဲဆိုတဲ့ဟာလေးကိုအရင်ဆုံးရှင်းပြပေးချင်ပါတယ်ပထမဆုံးအနေနဲ့ pressure gauge ကိုကားမှာတက်ဆင်လိုက်မယ် low pressure ဘက်မှာအပြာကိုတက်ပြီးတော့ high pressure ဘက်မှာအနီကိုတက်မယ်အလယ်ကအဝါလေးကတော့ကျွန်တော်တို့ vacuum ဆွဲတဲ့အချိန်သို့မဟုတ် gap ဖြည့်တဲ့အချိန်မှာသုံးတဲ့ pipe ပဲဖြစ်ပါတယ်ဘေးမှာဆိုလို့ရှိရင်တော့ဘားတွေပါပါတယ် low pressure ဒီ gauge အတွက်ဘား high pressure gauge အတွက်ဘားတွေပါပါတယ်အဲ့တော့ ADH ဆိုတာကတော့ A ကတော့ low pressure ကိုပြောတာပါဖိအားနှိမ့်တဲ့ဘက်ကိုပြောတာပါ H ဆိုတာကတော့ high pressure ဘက်ဖိအားမြင့်တဲ့ဘက်ကိုပြောတာပါအဲ့တော့ဒီလိုပုံစံမျိုး gauge ကိုတက်ပြီးသွားတဲ့အခါမှာ gauge မှာဆိုလို့ရှိရင်ဒီလိုပုံစံမျိုးပြမယ်အဲ့တော့ပြတဲ့အခါမှာဆိုလို့ရှိရင်တော့ unit ကနှစ်ခုရှိပါတယ်ဘားရယ် PSI ရယ်ဆိုပြီးရှိပါတယ်ပထမအဆုံးဘားကိုရှင်းပြပေးခြင်းပါတယ်အဲ့တော့ကျွန်တော်တို့ကောင်းနေတဲ့ aircon တစ်ခုဟာဆိုလို့ရှိရင် low pressure side အပြာဘက်မှာဆိုလို့ရှိရင် aircon ဖွင့်ပြီးတော့ကျွန်တော်တို့ lever နင်းထားတယ် RPM 1900လောက်နင်းထားတဲ့အချိန်မှာဆိုလို့ရှိရင်တော့ဒီ low pressure side ရဲ့ဖိအားက 1.5 ကနေပြီးတော့2.5 ဘာရှိရမှာပဲဖြစ်ပါတယ်ဒီကြားမှာရှိရမယ် high pressure side ဟာဆိုလို့ရှိရင်တော့73.7ကနေပြီးတော့15.7ကြားရှိရမှာပဲဖြစ်ပါတယ်ဒီပမာဏတွေကြားမှာမရှိဘူးဆိုလို့ရှိရင်တော့ aircon စနစ်မှာပြဿနာတစ်ခုခုရှိနေပါပြီဥမာအနေနဲ့အပူပွိုင်လို့ခေါ်တဲ့ condenser ရဲ့အေးပေးစနစ်ပဲပြဿနာရှိနေတာလားဒါမှမဟုတ်လို့ရှိရင်အေးကွိုင်ပဲပြဿနာရှိနေရလားတခြားသောအစိတ်ပိုင်းတွေပဲပြဿနာရှိနေလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီပမာဏတွေကိုဒါသိထားမှာဖြစ်ပါတယ်ဒါကတော့ဘားနဲ့ရှင်းပြပေးတာပါနောက်တစ်ခုကတော့ PSI ပါ PSI ဆိုလို့ရှိရင်တော့ low pressure ဘက်က21.9ကနေပြီးတော့36 PSI ကြားမှာရှိရမှာပဲဖြစ်ပါတယ် high pressure side ဟာဆိုလို့ရှိရင်တော့198.9ကနေပြီးတော့229.9ကြားမှာရှိရမှာပဲဖြစ်ပါတယ်ဒီပမာဏတွေကြားမရှိဘူးဆိုလို့ရှိရင်တော့ aircon စနစ်ကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်ပုံမှန်အခြေအနေမှာဆိုလို့ရှိရင်တော့ဒီပမာဏကြားရှိရမှာပဲဖြစ်ပါတယ်ဒါကတော့ gauge ကိုဖတ်တဲ့နီးလေးကိုရှင်းပြပေးတာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ကား aircon gap ထုတ်တဲ့ဟာကိုအရင်ဆုံးရှင်းပြပေးခြင်းပါတယ်ကား aircon gap ထုတ်တာကတော့ရိုးရိုးရှင်းပါတယ် aircon gap ကိုဖောက်ထုတ်လိုက်ရုံပါပဲဒါပေမဲ့အဲ့ဒီနေရာမှာသတိထားရမှာကတော့အဲ့ဒီထွက်လာတဲ့ gap တွေကလုံးရင်းနဲ့ထွက်ပြီးတော့လက်ကိုထိတယ်ဆိုလို့ရှိရင်အေးလောင်တယ်ဆိုတဲ့ပြဿနာရှိပါတယ်အေးလောင်တယ်ဆိုတာကတော့ဒီအသားကလောင်သွားတယ်အဲ့အတွက်ကိုလုံးဝထုံသွားပြီးတော့တော်တော်နဲ့မပြောက်ဘူးပေါ့နော်ဒါကြောင့်မို့အပူလောင်တဲ့ပုံစံမျိုးပါပဲဒါကြောင့်မို့ဒါဂရုစိုက်ရမယ့်အချက်ပါaircon လုပ်တဲ့အခါမှာ aircon ပြုပြင်တဲ့အခါမှာဆိုလို့ရှိရင်တော့လက်အိတ်ဝတ်တာတော့ပို့ပြီးတော့ကောင်းပါတယ်နောက်တစ်ချက်အနေနဲ့ကတော့မျက်စိတွေနှာခေါင်းတွေဝင်လို့မရပါဘူးမျက်စိတွေဝင်တယ်ဆိုလို့ရှိရင်မျက်စိကွယ်နိုင်ပါတယ်နှာခေါင်းတွေဝင်တယ်ဆိုလို့ရှိရင်လည်းဒါချောင်းဆိုးတာတွေဖြစ်နိုင်ပါတယ်ဒါကြောင့်မို့ဒါကိုaircon gap တွေထုတ်တဲ့အခါမှာတေချာ view ဆိုင်ရမှာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ aircon gap ဟာဆိုလို့ရှိရင်တဘာဝပတ်ဝန်းကျင်ညဉ့်ညမ်းစေပါတယ်ဒါကြောင့်မို့ aircon gap ထုတ်တဲ့အခါမှာဆိုရင်ဘယ်လိုပုံစံမျိုးထုတ်ရမလဲဆိုတော့ pressure gauge မှာဆိုရင်အလယ်ပိုက်ရှိတယ်အဲ့ဒီအလယ်ပိုက်ကိုရေတံဘူးထဲကိုရေထည့်ပြီးတော့အဲ့ဒီပိုက်လေးကိုမြုပ်ထားမယ်မြုပ်ပြီးတော့မှသာ gap ကိုဖြည်းဖြည်းချင်းထုတ်ပေးရမှာပဲဖြစ်ပါတယ်အဲ့ဒီချိန်မှာဆိုလို့ရှိရင်တော့ engine ကိုရပ်ထားမယ် engine ရပ်ထားပြီးတော့ low pressure ဘက်ကပဲဖြည်းဖြည်းချင်းဖွင့်ရမှာပဲဖြစ်ပါတယ် high pressure ဘက်ကိုပိတ်ထားရမှာပဲဖြစ်ပါတယ်အဲ့တော့ low pressure ဘက်ကိုဖြည်းဖြည်းချင်းလှည့်ပြီးတော့ aircon gap ကိုထုတ်ရမှာပဲဖြစ်ပါတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့လူကိုလည်းမထိဘူးပတ်ဝန်းကျင်ကိုလည်းဆိုးကျိုးမပေးဘူးပေါ့နော်အဲ့လိုပုံစံမျိုးနဲ့ဖြည်းဖြည်းချင်းထုတ်ပြီးတော့ low pressure ဘက်က1 bar အောက်ကိုကျသွားပြီဆိုလို့ရှိရင်တော့ high pressure ကော low pressure ရောနှစ်ခုလုံးဖွင့်လို့ရပါပြီအဲ့လိုပုံစံမျိုး gap ကိုဖြည်းဖြည်းချင်းထုတ်ရမှာပဲဖြစ်ပါတယ် gap ထုတ်ပြီးသွားလို့ကျွန်တော်တို့ပြုပြင်စရာရှိတဲ့ဟာတွေကိုပြုပြင်မယ်ဥပမာအနေနဲ့ compressor တွေလဲမှာလား compressor တွေစစ်မှာလား condenser တွေစစ်မှာလားပေါ့နော်အေးကွိုင်တွေစစ်မှာလားအပူကွိုင်တွေစစ်မှာလား expansion bar
တွေစစ်မှာလား dryer filter တွေစစ်မှာလားပေါ့နော်သို့မဟုတ်ပိုက်လိုင်းတွေစစ်မှာလားအဲ့လိုပုံစံမျိုးအားလုံးကိုစစ်ဆေးပြုပြင်ပြီးသွားတဲ့အခါမှာပိုက်လိုင်းထဲမှာရှိနေတဲ့လေကိုဆွဲထုတ်ပေးရမှာပဲဖြစ်ပါတယ်ဒီအဆင့်ကလည်းအရင်အရေးကြီးပါတယ်တော်တော်များများပြဿနာတက်တဲ့အဆင့်လေးကိုဘူးသရအနေနဲ့ထပ်ပြီးတော့မျှဝေပေးခြင်းပါသေးတယ်အဲ့ဒါကတော့ဘာလဲဆိုတော့ aircon ကတ်ဖြစ်ပြီးသွားတဲ့အခါမှာ aircon ကအေးတယ်အဲ့တော့ aircon ဖွင့်ထားတဲ့နိုင်ဝက်လောက်တော့အေးတယ်ပြီးသွားလို့ရှိရင်လုံးဝမအေးတော့ဘူးခဏပိတ်လိုက်ပြီးရင်ပြန်အေးတယ်ဆိုတဲ့ပြဿနာတွေရှိပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ပိုက်လိုင်းထဲမှာလေကျန်တာသို့မဟုတ်ဘီကွန်မဆွဲတာပေါ့နော်ဘီကွန်ဆွဲတယ်ဆိုတာကတော့ပိုက်လိုင်းထဲမှာလေဟာနယ်ဖြစ်အောင်လုပ်တာပါပဲအဲ့တော့လေဟာနယ်ဖြစ်အောင်မလုပ်ဘူးဆိုလို့ရှိရင်ပိုက်လိုင်းထဲမှာလေကျန်တယ်ဆိုရင်ပြဿနာကတော်တော်ကြီးပါတယ်ဘာကြောင့်လဲဆိုတော့ပိုက်လိုင်းထဲမှာလေကျန်တဲ့အခါမှာဒီကက်ရဲ့အေးကဒီ0 degree Celsius ရောက်သွားတယ်0ကိုရောက်သွားပြီဆိုလို့ရှိရင်လေကရေခဲဖြစ်သွားတယ်ဘာကြောင့်လဲဆိုတော့အောက်ဆီဂျင်လို့ပြောပေမဲ့လည်းဒီလေထဲမှာရေငွေ့ပါတယ်အဲ့တော့ရေငွေ့တွေက0 degree မှာဆိုရင်ရေခဲဖြစ်သွားတယ်အဲ့ဒီရေခဲတွေကဘာမှသွားပိတ်လဲဆိုတော့ expansion bar မှာသွားပိတ်ပါတယ်အဲ့တော့ expansion bar မှာသွားပိတ်တယ်ဆိုလို့ရှိရင် expansion bar က gas ကိုမထုတ်ပေးနိုင်တော့ဘူး gas ကိုမထုတ်ပေးနိုင်တော့တဲ့အခါမှာ aircon ကခဏဒီမအေးတော့ဘူးပေါ့နော်အဲ့တော့ကျွန်တော်တို့က aircon ကိုပိတ်လိုက်မယ်ပြန်ဖွင့်လိုက်မယ်ဆိုလို့ရှိရင် aircon ကပြန်အေးတယ်ဆိုတာကတော့ပိုက်လိုင်းထဲမှာလေပါတဲ့ပြဿနာလဲဒီအပြစ်ချက်ထဲကတစ်ခုပေါ့နော်ဒါကြောင့်မို့ပိုက်လိုင်းထဲမှာလေလုံးဝမကြံအောင်ဘီကွန်ဆွဲပေးရမှာပဲဖြစ်ပါတယ်အဲ့တော့ဒုတိယအဆင့်အနေနဲ့ဘီကွန်ဆွဲခြင်းဆိုတဲ့လုပ်ငန်းစဉ်ကိုလုပ်မယ်ဘီကွန်ဆွဲတဲ့အခါမှာကတော့ high pressure ကော low pressure ရောဒီဘားနှစ်ခုလုံးကိုဖွင့်မယ်ဖွင့်ပြီးတော့ဒီပိုက်ကဘီကွန်ဆက်မှာတက်မယ်အဲ့တော့ဘီကွန်ဆွဲတဲ့ဆက်မှာတက်ထားပြီးတော့ကျွန်တော်တို့ကဘီကွန်ကို15မိနစ်ခန့်ဆွဲပေးရမှာပဲဖြစ်ပါတယ်အဲ့တော့15မိနစ်ခန့်ဘီကွန်ဆွဲလိုက်တယ်15မိနစ်ခန့်ဘီကွန်ဆွဲပြီးတော့ကျွန်တော်တို့က10မိနစ်ကနေပြီးတော့15မိနစ်ခန့်ထပ်ဆောင်ပေးရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့15မိနစ်ခန့်ဘီကွန်ဆွဲပြီးသွားတဲ့အခါမှာ low pressure နဲ့ high pressure ကိုပိတ်မယ်အဲ့ဒီ low pressure နဲ့ high pressure ဘားနှစ်ခုလုံးကိုပိတ်မယ်ဘားဆိုတာကတော့ဒီဘားနှစ်ခုကိုဆိုလိုခြင်းဖြစ်ပါတယ်ဒီဘေးကဘားနှစ်ခုကိုကျွန်တော်တို့ကပိတ်လိုက်မယ်15မိနစ်ပြည့်သွားတဲ့အခါမှာဒီဘားနှစ်ခုကိုပိတ်ပြီးတော့ကျွန်တော်တို့က10မိနစ်ကနေပြီးတော့15မိနစ်ကြာစောင့်ရမှာပဲဖြစ်ပါတယ်အကြမ်းမြင်ကတော့10မိနစ်ပေါ့နော်အနည်းဆုံး10မိနစ်လောက်စောင့်ရမယ်10မိနစ်လောက်စောင့်ပြီးလို့ရှိရင်ကျွန်တော်တို့ကဂိတ်မှာရှိနေတဲ့ကျွန်တော်တို့ဒီဒိုင်ခွက်မှာပေါ့နော်ဒိုင်ခွက်မှာရှိနေတဲ့ကိန်းကနန်းတွေကပြောင်းသွားလားမပြောင်းသွားလားဆိုတာကိုစစ်ဆေးရမှာပဲဖြစ်ပါတယ်ဒီဒိုင်ခွက်က low pressure ဘက်ကဆိုလို့ရှိရင်တော့ -1 လောက်ထိဆင်းသွားတယ် high pressure ဘက်ကလည်းဒီအောက်ထဲပေါ့နော်0ရဲ့ဒီဘက်နားလေးထိဆင်းသွားတယ်အဲ့ဒီဟာကအပေါ်ကိုပြန်တက်လာတယ်ဆိုလို့ရှိရင်တော့တနေရာမှာယိုစိမ့်မှုဖြစ်နေပါပြီဒါကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါကြောင့်မို့ဘီကွန်ဆွဲပြီးလို့ရှိရင်ကျွန်တော်တို့က10မိနစ်ကနေပြီးတော့15မိနစ်ခန့်စောင့်ဆိုင်ပေးရမှာပဲဖြစ်ပါတယ်အဲ့ဒီအချိန်မှာ10မိနစ်ကနေပြီးတော့15မိနစ်ခန့်စောင့်လို့မှဒီဒိုင်ခွက်မှာရှိတဲ့လက်တံကလုံးဝမပြောင်းဘူးဆိုလို့ရှိရင်တော့ဒါကaircon စနစ်ကပတ်လမ်းမှာရှိနေတဲ့ aircon ပိုင်လိုင်းမှာရှိနေတဲ့လမ်းကြောင်းတွေကကောင်းတယ်ပေါ့နော်ဒီယိုစိမ့်မှုမရှိဘူးလို့ယူဆပါတယ်ဒါဆိုလို့ရှိရင်တော့ဘေကွန်ဆွဲတဲ့လုပ်ငန်းစဉ်ပြီးသွားပါပြီဘေကွန်ဆွဲတဲ့လုပ်ငန်းစဉ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဂက်ဖြည့်တဲ့လုပ်ငန်းစဉ်ကိုစတင်ရမှာပဲဖြစ်ပါတယ်ဂက်ဖြည့်တဲ့အခါမှာတော့ engine ကိုရပ်တန့်ထားရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ engine ကိုရပ်တန့်ထားပြီးတော့ low pressure နဲ့ high pressure ကိုပိတ်ထားတဲ့အခြေအနေကနေပြီးတော့ low pressure ကိုပိတ်ထားတဲ့အတိုင်းထားမယ် high pressure ဘက်ကိုတော့ဖြည်းဖြည်းချင်းဖွင့်ရမှာပဲဖြစ်ပါတယ် high pressure ကိုဖွင့်ပြီးတော့ကျွန်တော်တို့က gate အနေနဲ့ကြတော့ low pressure ကိုကြည့်ရမှာပဲဖြစ်ပါတယ် gate အပြာကိုကြည့်ရမယ် gate အပြာဘက်မှာဆိုလို့ရှိရင်ဖြည်းဖြည်းချင်းကတက်လာမယ်သူရဲ့လက်တံဆိုရင်ဖြည်းဖြည်းချင်းတက်လာပြီးတော့1 bar အထိရောက်သွားတဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကhigh pressure ဘားကိုလည်းပိတ်ရမှာပဲဖြစ်ပါတယ်။ဘာဖြစ်လို့ high pressure ဘက်ကနေဖွင့်လဲဆိုတော့ aircon compressor ထဲမှာဆိုလို့ရှိရင် one way bar တွေရှိပါတယ်။ one way bar က low pressure ဘက်ကနေပြီးတော့ high pressure ဘက်ကိုသွားတာပဲဖြစ်ပါတယ်။အဲဒါကြောင့်မို့ low pressure ဘက်ကထည့်လိုက်မယ်ဆိုလို့ရှိရင်ဖိအားမြင့်နေတဲ့ gap တွေကအလုံးရင်းနဲ့ဝင်လာတယ်ဆိုလို့ရှိရင် compressor ထဲမှာရှိနေတဲ့ one way bar တွေပျက်စီးနိုင်ပါတယ်။ဒါကြောင့်မို့ high pressure တွေကထည့်တာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့ aircon gas ကိုထည့်နေတဲ့အချိန်မှာဘာဖြစ်လို့ engine ကိုရပ်တန့်ထားလဲဆိုတော့ engine ကိုမရပ်တန့်ထားဘဲနဲ့ engine ကိုနှိုးထားတဲ့အချိန်မှာ aircon gas ထည့်တယ်ဆိုလို့ရှိရင်ဖိအားအနေနဲ့ gas အိုးတွေကိုပြန်ဝင်သွားနိုင်တယ်နောက်တစ်ချက်အနေနဲ့ကတော့ gas မရှိဘဲနဲ့ compressor ကလည်ပတ်တယ်ဆိုလို့ရှိရင် compressor ပျက်စီးနိုင်ပါတယ်ဒါကြောင့်မို့ engine ကိုရပ်တန့်ပြီးတော့မှ gas ရဲ့ဖိအားကို low pressure ဘက်မှာ1 bar ထိထည့်ပေးရတာပဲဖြစ်ပါတယ် gas ကိုဖြည့်ပြီးသွားလို့ရှိရင်1 bar ထိဖြည့်ပြီးသွားတဲ့အခါမှာ engine ကိုနှိုးမယ် engine ကိုနှိုးပြီးတော့
aircon ကိုဖွင့်မယ် aircon ဖွင့်ပြီးတဲ့အခါမှာ low pressure valve ကိုဖြည်းဖြည်းချင်းဖွင့်မယ် low pressure valve ကိုဖွင့်ပြီးတော့ high pressure ကိုတော့ပိတ်ထားရမယ်အဲ့ချိန်မှာဆိုလို့ရှိရင်တော့နောက်တစ်ယောက်ကနေပြီးတော့ lever ကို1500သို့မဟုတ်1500နဲ့2000ကြားပေါ့နော်1500နဲ့2000ကြားနင်းမိထားရမှာပဲဖြစ်ပါတယ်1500နဲ့2000ကြားနင်းထားတဲ့အချိန်မှာဆိုရင် gap ကဖြည်းဖြည်းချင်းတက်လာမယ်ဖြည်းဖြည်းချင်းတက်လာတဲ့အခါမှာဆိုလို့ရှိရင် low pressure ဘက်က 1.5 ကနေပြီးတော့ 2.5 ဘာကြားရှိရမယ် high pressure ဘက်ကဆိုရင်တော့ 73.9 ကနေပြီးတော့ 15.9 ကြားကိုရှိရမှာပဲဖြစ်ပါတယ်အဲ့ဒီကြားရောက်ပြီဆိုလို့ရှိရင်တော့ gap ဖြည့်ခြင်းလုပ်ငန်းစဉ်ကိုရပ်တန့်လို့ရပါပြီနောက်တစ်ချက်အနေနဲ့ကတော့ cycle ကနေကြည့်ပြီးတော့လည်းဖြည့်လို့ရပါတယ်ကျွန်တော်တို့ high pressure ခေါင်းသားမှာဆိုလို့ရှိရင် cycle ဆိုတဲ့မှန်အကြည့်လေးနဲ့ရှိပါတယ်အဲ့ဒီနားမှာဆိုလို့ရှိရင် gap ပြေးနေတာကိုတွေ့ရမှာဖြစ်ပါတယ်အမြုပ်ပြောက်တဲ့အထိထည့်ပေးရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ gap ဖြည့်ခြင်းလုပ်ငန်းစဉ်ကို gap ပမာဏမတည်ဘဲနဲ့ pressure gauge ကိုကြည့်ပြီးတော့ထည့်လို့ရမှာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာကတော့ကားတစ်စီးမှာ gap ပမာဏကိုမတည်ဘဲနဲ့ pressure gauge ကိုကြည့်ပြီးတော့ gap ဖြည့်တဲ့နည်းလေးကိုမိတ်ဆွေတို့ကဘူးသရအနေနဲ့မျှဝေပေးလိုက်တာပဲဖြစ်ပါတယ်ဒါလို့ဆိုလို့ရှိရင်တော့ gap ပမာဏမတည်ဘဲနဲ့လည်း aircon gap ကိုထည့်နိုင်ပြီလို့ယူဆပါတယ်ဒီဗီဒီယိုလေးကနေပြီးတော့အသိပညာဘူးသရတစ်ခုရသွားတယ်ဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုလေးကိုဖန်တီးရကြိုးနှက်ပါပြီကျွန်တော်ရဲ့ YouTube channel ကိုဝင်ရောက်လေ့လာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ